မင်္ဂလာပါရှင်တရင်းနဲ့မီဒီယာကွန်ရဲ့ Network Media Group ရဲ့ Podcast အစီအစဉ်ကနေကြိုဆိုပါရစေ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကအဖြစ်ပျက်တွေနဲ့ဆက်ဆက်တဲ့သတင်းတွေကိုစူးစီးတင်ဆက်ပေးနေတာဖြစ်ပါရစေ။ NMG ရဲ့ Podcast ထုတ်လွှင့်ချက်တွေကိုတော့တရိုက်နားဆင်နိုင်တယ်လို့ download လုပ်ထားပြီးတော့အဆင်ပြေတဲ့အချိန်မှနားထောင်ရင်းလည်းရပါရစေ။ကျွန်မအာမီပါ今天嘛，电视边面的电视里，看看多兰斯安排下事业呀。မဟာမိတ်စုဖွဲ့နိုင်မှုအပေါ်မှာမူတည်တယ်လို့ NUG ကပြောပါရယ်။ညောင်လေးပင်ခရိုင်မုံမြို့နယ်တဲကဒေသခံ9ယောက်ကိုစစ်ကောင်စီတပ်ကဖမ်းဆီးခေါ်ဆောင်သွားပါရယ်။စကိုင်းတိုင်းခင်ဦးမြို့နယ်ထဲမှာစစ်ကောင်စီတပ်ကစစ်ကြောင်းထိုးဝင်ရောက်လာတဲ့အတွက်ဒေသခံ 8,000 လောက်ထွက်ပြေးတိမ်းရှောင်နေရပါရယ်။သတင်းပေးပို့ချက်တွေထဲမှာတော့စစ်ကောင်စီက NUG, CRPH, PDF တွေကိုတွဲဆုံဆွေးနွေးမှာမဟုတ်ဘူးလို့ပြောဆိုလိုက်တဲ့အကြောင်းသတင်းပေးပို့ချက်တွေကိုကြားကြရမှာပါ။အခုတော့သတင်းတွေကိုကျွန်မနဲ့အတူကိုဆော့ပွဲရတင်ဆက်သွားမှာပါခုကန်တော်လင်စီအောင်ပွဲဟာစည်ရအမဟာမေးစုဖွဲ့နိုင်မှုပေါ်မှာအများကြီးမူတည်တယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG ယာယီသမ္မတဒူဝါလရှိလာကပြောဆိုလိုက်ပါတယ်ဩဂုတ်လ20ရက်နေ့ကထုတ်ပြန်ထားတဲ့28မြန်ဆောင်2023 NUG အစိုးရအဖွဲ့အစည်းအဝေးမှာယာယီသမ္မတဒူဝါလရှိလာကထက်သွင်းပြောကြားခဲ့တာဖြစ်ပါတယ်။ယာယီသမ္မတကຫນွေဥတော်လှန်ရေးမှာ NUG ဟာလူမျိုးစုလက်နက်ကိုင်အဖွဲ့အစည်းတွေနဲ့မဟာမိတ်ဆက်ဆံရေးကို Federal Democracy ပြည်ညီပေါ်မှာအခြေခံပြီးစနစ်တကျတည်ဆောက်ထားတာဖြစ်ပြီးဒီထက်ပိုပြီးစီးနှောင်အားကောင်းတဲ့မဟာမိတ်ဆက်ဆံရေးဖြစ်ထွန်းအောင်လှုပ်ဆောင်ထားဖို့လိုအပ်တယ်လို့ခုကန်တော်လှန်စစ်အောင်ပွဲကလည်းစည်ရရမဟာမိတ်စုဖွဲ့နိုင်မှုအပေါ်မှာအများကြီးမူတည်နေတယ်လို့ပြောပါရယ်။လက်ရှိຫນွေဥတော်လန်ရေးအောင်ပွဲဟာလူမျိုးစုလက်နက်ကင်အဖွဲ့အစည်းတွေနဲ့စည်ရရမဟာမိတ်စုဖွဲ့မှုအပေါ်မှာမူတည်နေတယ်လို့လူမျိုးတော်လန်ရေးနဲ့လက်နက်ကင်တော်လန်ရေးကိုလည်းပေါင်းစပ်နိုင်ဖို့လိုအပ်တယ်လို့ NUG ယာယီသမ္မတကဆိုပါရယ်။ NUG အနေနဲ့လက်ရှိချိန်ထိတိုင်းရင်းသားလက်နက်ကင်အဖွဲ့အစည်းတွေနဲ့စည်ရနိုင်ငံရေးရမဟာမိတ်စုဖွဲ့မှုကိုအတိုင်းအတာတစ်ခုအထိတည်ဆောက်ထားနိုင်ပေမဲ့လည်းဘယ်လဲနဲ့ကန်အဖွဲ့အစည်းတွေနဲ့မဟာမိတ်စုဖွဲ့ထားတဲ့ဆိုတာကတော့အသေးစိတ်ထုတ်ဖော်ပြောဆိုထားတာမရှိသေးပါဘူး။ဒါပေမဲ့ဆရာနာသိမ်းပြီးနောက်တိုက်ပွဲပြင်းထန်စွာဖြစ်ပွားနေတဲ့တိုင်းသားပြည်နယ်တွေကလက်နက်ကန်အဖွဲ့အစည်းတချို့ကတော့ NUG အစိုးရနဲ့စစ်ရေးနိုင်ငံရေးမဟာမိတ်စုဖွဲ့မှုရှိတယ်လို့ထုတ်ဖော်ပြောဆိုထားပါတယ်။စစ်ကောင်စီတပ်ကကရင်မျိုးသားအစီယုံ KNU တပ်မဟာ3ညောင်လေးပင်ခရိုင်မုံမြို့နယ်တဲကဒေသခံ9ယောက်ကိုဖမ်းဆီးခေါ်ဆောင်သွားတယ်လို့ KNU ကပြောပါရီဖမ်းဆီးခံလိုက်ရတဲ့သူတွေကတော့ Saw A2 ဖို့ချင်းအငယ်လေးဇေယထွန်းနဲ့ကိုမင်းထွန်းတို့ဖြစ်တယ်လို့ဆိုပါရီအဲ့ဒီဒေသခံ9ယောက်ကိုစစ်ကောင်စီတပ်ကဖမ်းဆီးခေါ်ဆောင်သွားပြီးနောက်ခမရ599တပ်ရင်းကိုပို့ဆောင်ခဲ့တယ်လို့လည်းဆိုပါရီဒေသခံ9ယောက်ဟာလက်ရှိအချိန်ထိပြန်လွတ်လာတာမျိုးမရှိသေးဘူးလို့ဒေသခံတွေကပြောပါရီပြီးခဲ့တဲ့ဇူလိုင်လ9ရက်နေ့ကလည်းစစ်ကောင်စီတပ်ကကြောက်ကြီးမြို့နယ်ထဲမှာရှိတဲ့ညောင်လေးပင်မြို့နယ်ကြောက်တကားမြို့မှာစားနပ်ရိက္ခာသွားဝယ်တဲ့ဒေသခံအယောက်20ကိုဖမ်းဆီးခဲ့ပြီးအဲ့ဒီတဲက2ယောက်ကိုပဲပြန်လွတ်ပေးခဲ့ပါတယ်။ကျန်တဲ့18ယောက်ကိုတော့6လစီထောင်ဒဏ်ချမှတ်လိုက်တယ်လို့ KNU ကပြောပါတယ်ရှင်။စကိုင်းတိုင်းခေဦးမြို့နယ်ထဲကိုစစ်ကောင်စီတပ်ကစစ်ကြောင်းထိုးဝင်ရောက်လာတဲ့အတွက်ကျေးရွာ73ရာကဒေသခံ8000ကျော်ထွက်ပြေးတိမ်းရှောင်နေရတယ်လို့ဒေသခံတွေကပြောပါတယ်။ဩဂုတ်လ22ရက်နေ့ကအင်းအားနေရာခန့်ရှိတဲ့စစ်ကောင်စီစစ်ကြောင်းတစ်ကြောင်းဟာခေဦးမြို့နယ်တောင်ဘက်ကိုစစ်ကြောင်းထိုးဝင်ရောက်လာတဲ့အတွက်ကြီးကန်၊လက်ပံလ၊လောင်းရွှေရွာသစ်၊တန်ဘူ၊ချောင်းစုံစတဲ့ကျေးရွာကဒေသခံ4000ကျော်ဟာဘေးလွတ်ရာကိုထွက်ပြေးတိမ်းရှောင်ခဲ့ရတယ်လို့ဒေသခံတွေကပြောပါတယ်။ဒါအပြင်ခေဦးမြို့နယ်အနောက်ဘက်ခြမ်းမှာရှိတဲ့အင်းပက်ရွာအနီးကိုလည်းအင်းအားတရပါတဲ့စစ်ကောင်စီစစ်ကြောင်းကစစ်ကြောင်းထိုးဝင်ရောက်လာတဲ့အတွက်အင်းပက်၊မရန်အင်း၊မြင်းတောင်ချမ်းသာကုန်းကုန်းသာစတဲ့ဒေသကဒေသခံ4000ကျော်ဟာလည်းထွက်ပြေးတိမ်းရှောင်နေရတယ်လို့ဆိုပါတယ်။လက်ရှိမှာထွက်ပြေးတိမ်းရှောင်နေရတဲ့စစ်ဘေးရှောင်တွေဟာအဖက်ဖက်ကအခက်ခဲတွေနဲ့ကြုံတွေ့နေရတယ်လို့ဒေသခံတွေကပြောပါတယ်။အခုဆက်ပြီးတရင်ပေးပို့ချက်တစ်ခုကိုနားဆင်ရမှာပါ။
Attempt a poesy pitinia cantare and UG CRBH, PDF to a nene, a temper low yet drigo, melodo babulo, when can set people ne, a temper low yet drigo, shuncha barres, so be, kaba, the young genia mabe, drisson sunni, na melu, second siap your so like barre, dijang be so muro, go so we at ten set bido amaba. Manega pillow the second si and send a jimmy at the dinner shilling wema, second si bioquin and bucho zomi chung up your so like a pibare. ด้วยส่งสุนีย์หลังจากตัวผู้สูงยังนั่งงานว่าสุยานี่เนี่ยจำเป็นลูกจีนยาทาร์ดูดีเนี่ยด้วยส่งสุนีย์หลังจากตัวเสียจำไม่ใช่บ่ด้วยส่งสุนีย์หลังจากตัวไหนบ่ด้วยจำเป็นลูกจีนยาคันทาร์ดูดีนับเด็กกับพาร์ดีจำเป็นลูกยามยาวมันลูกตัวว่าผู้สูงวิ่งขันเจ็ดลูกอะไรนับเด็กจำเป็นลูกยาดีว่าช่องชาบาร์ดูดีกับพาร์ดีจีนยาเจ็ดลูกอะไร NUGCRPHPDA对你呢，江北六月队跟我们苏宁的两江包谷要去两万亩部落，浙江西街表白的，特别买，那些楼上你的在那两那个破西队呢，年前一转对上苏宁木谷了，十来楼上多买了不少人民冲啊，十表白的。江北他妈的呢，假如对上苏宁的两江湖，小兰子也江龙西吧？假如你呢，十来楼上你的。 人家也是不，比如人家也是不，有可能三月里头的，人家也对年不也是不对，人家也八里里头的对上水里头的，现在咱们回家过，三月内不对，三月内的龙门里过着，他先和我们家十来三月多嘛去交交交流吧。也有不会的说那个咯，在那里那个不会西里过说路的吧？那他那说的可能非法拉天的嘛，没么子嘛，没个江边边。 สิ่งที่ก็อนาคตเองเข้าไปเลยอนาคตมีน้องนั่งท่องนั่งสักคุณยี่ก็ไปมาในยาสีทาร์เรนเอลดีลูดอกกูสเลยด้วยกันนั่งท่องนั่งสักคุณยี่ฟิฟายล่างอายนี่มาปีท้องสุดลูดอกกูจะไปคอมมิตี้ซีอาร์พีเอชกูสัตย์เป็นผู้สีเข้าไปเลยอะไรน้องนั่งท่องนั่งสักคุณยี่เอฟิลาสเช้าเนี่ยมาอเมริกาเนี่ยยี่สุยาเอ็นยูจีเน่ไม่ละงายนี่มาปีดูการกูยี่เจ็บพีดีเอฟดีกูเลยผู้สีลาเข้าไปเลยอะไรลูกผู้สีเข้าไปน้อง สิ่งสิ่งก็สิ่งพิเศษอันยูจีเน่พีดีเอฟด้วยฮะจำเป็นผู้สื่อสารพิจารณาเข้าไปเลยที่นี่ยังเรื่องสิ่งของเราจะมาดูที่มาไปยันหามาพิบารีแต่หน้าดีดารู้ใจกับพิบารีด้วยเนี่ยสัตว์จะเรียนรู้กูเรียนในมีเดียกูยังไว้หนอดารู้กับเรื่องสับปีกีรับพิบารีจะมาดูยังเรียนในมีเดียกูยังเรียนท่านนายโฟกัสทุลุนเชดูกูน่าเส้นนิจาร์เร่มีบาปิดูอารมณ์ชวนฉันมีจ้าบาสิชง